ကျက်ခီးစင်မုံမှာတင်းကျုံမှာပြပပကျက်ခီးစင်တောင်းနေတူဆိုရောကိုဘယ်နိုင်ငံဟိုအကျက်ပေးခြင်းနဲ့ဘယ်လိုပြောရမလဲအဓိကတော့ပထမဆုံးကိုယ့်ရဲ့ budget ဘယ်လောက်သုံးမလဲဆိုရဲဟာအရင်ဆောင်ပါဘောနော်ဟုတ်ဆိုတော့ spine ဆိုရင်တော့အခုလက်ရှိကဒီ Asia ပဲကုံအောင်တော့မနေရသေးတဲ့ခါကျတော့ Asia ပဲအဓိက target ထားပြီးတော့လည်ဖြစ်တယ်ဘောနော် Fancy stream မှာတယောက်ပါ PUBG နဲ့ညာလဲ streaming လုပ်ပြီးဂိမ်းကစားရတယ် stream နေရချင်း error တက်နေတဲ့ဖုန်းကြောင့်အမြဲရှုံးရတယ် AK RAM နဲ့ Hyper Boost ပါလို့ game စမ်းဆောင်ရမြင့်တက်စေရ Oppo A9 2020 Unstoppable Fun ဆိုတော့နောက်တစ်ခုကအခုလည်းသတင်းကြေရောက်တော့မယ်ပေါ့နော်သတင်းကြေရောက်တော့မယ်ဆိုတော့သတင်းကြေပိတ်ရက်ကလည်းအခုဒီလဒီနှစ်ကဒီကရက်လောက်ရှိမယ်နေတယ်ဆိုတော့သတင်းကြေရုံပိတ်ရက်မှာပိတ်ရက်ရှိနေတဲ့ဥမာမိသားစုနဲ့သွားတာပဲဖြစ်ဖြစ်ဆိုတော့ဘယ်ဘယ်လိုခီးစင်သွားတင်လဲပေါ့ဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့ဆိုတော့ smile နေနဲ့ဆိုလို့ရှိရင်ပထမဆုံး recommend လုပ်တာတော့ကလောပေါ့နော်ကလုံးကမိသားစုနဲ့ပဲဖြစ်ဖြစ်တကယ်ချင်းနေနဲ့ပဲဖြစ်ဖြစ်လိုပဲဖြစ်ဖြစ်တော်တော်လေးသွားလို့ကောင်းတဲ့အေးစေးစေးရှိရယ် relax ဖြစ်တဲ့နေရာလေးတစ်ခုပေါ့နော်ပထမဆုံး recommend လုပ်တာတော့ကလောကို recommend လုပ်တယ်အခုကြောက်ကဆိုလို့ရှိရင်တော့ဒီကမိသားစုနဲ့ဆိုတော့ဟိုနည်းနည်းအင်္ဂလိပ်ဆိုတာပြတ်သွားကလောနည်းနည်းပြန်တော့ကဲနော်အဲ့လိုမျိုးခုလိုပြောမလဲဟိုလေ့လာစရာပုံများပြီးတော့သက်တောင့်သက်တာနဲ့သွားလို့ရတဲ့ခေမျိုးရွေးတင်တာပေါ့နော်ဒါပေမဲ့လူငယ်တွေစုသွားရတော့ adventure သာသွားခွာတယ်အဲ့ဒီမြန်မာနိုင်ငံထဲမှာဆိုလို့ရှိရင်ဟိုအချင်းပြည်မြောက်တောင်ပိုင်းကတော့တော်တော်များသွားဥပမာတောင်ပိုင်းမှာဆိုလို့ရှိရင်အဝိတိုရီယာတောင်ဒီ main tent တို့ရှိမယ်ဒါပေမဲ့မြောက်ပိုင်းတော့ကြာရောက်နေတယ်မြောက်ပိုင်းမှာကကနေဒီတောင်တို့ပါပလဝဘန်တို့ပြောလို့ရှိရင်ဒီဘက်ဟိုဘက်သွားမယ်ဆိုလို့ရှိရင်ချင်းမီဇိုရမ်ပြည်နယ်အဲ့လိုဆက်သွားမှာဆိုအိန္ဒိယထိပါဝင်လို့ရတယ်။အိန္ဒိယထိပါတပတ်လောက်ဝင်လို့ရတယ်။အာဒီပေါ့နော်အိန္ဒိယမီဇိုရမ်ဟိုပြည်နယ်အဲချင်းမီဇိုရမ်နဲ့အိန္ဒိယနယ်စပ်ထိသွားလို့ရတယ်။ပြီးတော့အိန္ဒိယမှာအသေးပုံရှိခဲ့ Greek ဆိုရှင်။ဟုတ်ကဲ့။အဲအိချင်းမီမြောက်ပိုင်းကိုလည်းသွားကြမှာပေါ့နော်။ဟိုနောက်ပိုင်းအိန္ဒိယဆန်လမ်းဆက်သွားရတယ်အများကြီးကောင်းပါဘူး။ဟုတ်။ကောင်းပါရဲ့အိန္ဒိယဆိုကလေးထိကိုမနေသွားဘူး။ကလေးထိဆိုဟိုတရားနောက်ပါစီတယ်ဟိုသွားလို့ရတယ်။မင်းနဲ့လည်းခဏလေးနဲ့ဆိုရောက်နေဆိုတော့အိမ်ဘက်ကိုသွားကြအောင်ပေါ့နော်ပြပဘတ်ဂျက်ခီးစင်မုံမှာတင်းကျုံမှာပြပဘတ်ဂျက်ခီးစင်သွားခြင်းနဲ့ဆိုရောအခုဘယ်နိုင်ငံဟိုအကြက်ပေးခြင်းနဲ့ဘယ်လိုပြောရမလဲအဓိကတော့ပထမဆုံးကိုယ့်ရဲ့ budget ဘယ်လောက်သုံးမလဲဆိုရဲဟာအရင်ဆောင်ပါပေါ့နော်ဟုတ်ဆိုတော့ spine ဆိုရင်တော့အခုလက်ရှိကဒီ Asia ပဲကုံအောင်တော့မနေရသေးတဲ့ခါကျတော့ Asia ပဲအဓိက target ထားပြီးတော့လည်ဖြစ်တယ်ပေါ့နော် Asia မှာအောင်မှာပဲတချို့ဆိုလဲဟို Bangkok ဆိုလို့ရှိရင်အရောက်များကြတယ်ပေါ့နော်ဟိုတနေ့တော့မှာဟိုခောက်တော့ခောက်မြအောင်သွားကြတယ်ဒါပေမဲ့ Bangkok ထဲမှာအောင်မှာသွားစရာနေရာတွေအများကြီးရှိတယ်ဒီတမျိုးတယ်တယ်မဟုတ်ဥမာဆိုကြပါတော့ Hua Hin လို့ပါတော့ပဲဆိုလဲငယ်ကသွားလို့တော့ကောင်းတာပဲဘယ်လိုပဲဖြစ် backpacking နဲ့သွားပြီဆိုရင်တော့ adventure တမျိုးဟာဖြစ်နေရပါသူ style ပါလေအဲ့လိုသွားမယ်ဆိုရင်အဓိကခုနကမှပြောသော budget ခေသွားရဆိုလို့ရှိရင်တော့လောလောဆယ်အခြေအနေအရဆိုလို့ရှိရင် Bangkok နဲ့ Vietnam နဲ့အဲ့နောက်ကတော့ဒီအာရှနိုင်ငံတွေမှာ living costs က traveling costs ကချုံချုံလောက်တက်တာနိုင်ငံမျိုးဆိုတော့ကိုယ်တို့ပထမဆုံးသွားမယ် backpacking မယ်ဒီ foreign တဲ့နော် overseas backpacking ဆိုဒီနိုင်ငံတွေကဒီနိုင်ငံကြီးတွေနဲ့ဆိုတော့နောက်ပိုင်းတော့ဒီရန်ကုန်မှာနေတဲ့လူတွေဆိုလို့ရှိရင်သူတို့ stress လည်းများတယ်ဒီခါလေးခီးသွားမယ်ဆိုရင်လည်းနှစ်ရက်လောက်ပဲစနစ်နင်းနေနှစ်ရက်လောက်ပဲသွားရတဲ့အခါကြီးရှိအဲ့ကြတော့မြန်မြန်သွားမြန်မြန်ပြန်ဆိုတော့ relax လည်းမဖြစ်ဘူးပင်လည်းပင်မန်းနေဆိုတော့ခီးသွားဖို့ကြတော့အဆင်မပြေတဲ့အခါကြီးလည်းရှိတယ်အဲ့လို့ဆိုတော့ရန်ကုန်ကလူတွေအတွက်ဆိုလို့ရှိရင်ရန်ကုန်နီးနီးနားနားမှာပေါ့ day trip တွေပဲဖြစ်ဖြစ်နည်းနည်း relax ဖြစ်တဲ့အရန်ခီးမပန်းမဲ့နဲ့အဲ့လိုနေရာလေးတွေရှိမလားပေါ့ဆိုတော့နီနီနာဆိုတော့ spine တို့သွားတာတိတ်မကြသေးဘူးဖအံမဲညွန်ပေးရမှာတော်တော်လေးသွားလာတာလည်းအဆင်ပြေတယ်ပြီးတော့နေရတာရောလဲရတာရောအဆစအေးအကုန်လုံး relax လည်းဖြစ်တယ်ပြီးတော့အခုချိန်မိုးရသည်ဖြစ်တဲ့အတွက်ကြောင့်မလို့ရာသီဥတုကလည်းအပင်တွေကတော့ဆင်းလင်းဆုဆုနေတယ်ပုံသာခီးသွားတဲ့အခါမှာပေါ့နောက်ဆုံးတစ်ခုကကျတော့အကိုတို့ဒီဓာတ်ပုံလေးရိုက်ပြီးဆိုလို့ရှိရင်ကိုတို့အဓိကဓာတ်ပုံလေးတွေဘို့တစ်ခေါက်ကလည်းဒီ wallpaper လောက်တာလေးအလိုရိုက်တာလေးတွေ့ရပြီးအကိုတို့ဓာတ်ပုံလေးဆိုလို့ရှိရင်လည်း idea ဆက်ဆန်းလေးပေါ့နော်အကြည့်လိုက်တာလည်းတခြားလူလည်းမတူဘူးတခြားကပဲရိုက်တာလည်းမတူဘူးအဲ့လိုဟိုဓာတ်ပုံရဲ့ idea လေးတွေဘယ်လိုမျိုးရှိလဲပေါ့ဘယ်လိုမျိုးရိုက်ဖြစ်ခဲ့လဲဆိုကြပါတော့ခီးတစ်ခုသွားရမယ်ဆိုလို့ရှိရင်တော့အဲဥမာဆက်ကြပါတော့ထိုင်းမထောက်ပါထိုင်းဆိုလို့ရှိရင်လည်းကိုသွားမဲ့နေရအတိအကျအောင်မှရွေးပြီးတော့သူများတွေအရှိရကိုထပ်ဆော်ပြီးတော့သွားတဲ့သူတွေဘလို့တွေရိုက်ထားလဲဆိုရင်အဲ့ဒါအရင်လေ့လာလိုက်တယ်အော်သူတို့တွေကဒီလိုမျိုးတွေရိုက်ထားပြီဆိုလို့ရောကိုရီလက်ချာတော့ဘလို့မတူအောင်ရိုက်မယ်ဆိုရခါတဲ့အဲ့ဒီသူတို့ပုံကြီးကြည့်ရင်လေ့လာရင်လည်းတခါတည်းကိုရီဘက်ကစဉ်းစားထားပြီးသားပေါ့နော်ခေါင်းထဲမှာပုံဖော်ထားပြီးသားဖြစ်နေတာပေါ့အဲ့ဒါတွေကတော့အခြေခံတစ်ချက်ပေါ့အဲ့ဒါအရင်ကြီးကြည့်ရဟုတ်ကဲ့ဟုတ်ဟုတ်လို့ဆိုတော့ကိုတို့ခီးမသွားခင်နေတာဆိုတော့ဘာလို့ကိုတို့ဒီနေရာမရဘူးဒါပေမဲ့ဒီနေရာကအွန်လိုင်းမှာရှားလွယ်နေတဲ့နေရာဆိုလို့ရှိရင်
အဲ့ဒီကတော့နာနာ300လောက်ရှိတယ်ဟုတ်ပါဘူးနော်ဟို platform တွေနဲ့တခုက Instagram နဲ့ရှိတယ် Instagram မှာဆို location tag နဲ့အရင်ရှိတယ်ဒီ hashtag နဲ့ရှိတယ်ဒါဆိုရင်လုံးဝသူတို့ရိုက်တာ sample ဈေးအများကြီးထွက်လာနောက်တစ်ခုကပေါ့နော်အခုတော့ Google Street View ကရှိတယ်အဲ့ဒါဆိုလို့ရှိရင်ကို360တရားတော့သူကဒီရိုက်တဲ့ပုံတွေမဟုတ်ဘဲနဲ့ဘယ်နေရာရဘယ်လိုလာဘယ်နေရာရဘယ်လိုလာအဲ့လိုရှိရင်နောက်တစ်ခုက Pinterest ကနေပြီးတော့အဲ့လိုမျိုးဟာတွေချိရဆိုတော့အဲ့လို preparation ကတော့အရင်ကြီးချိအဲတော့လာလာလေးထားမှာဆိုရင်ဘာလို့ပြောနောက်ခါအာကိုကိုရိုင်လည်း photography videography ဝါလာပါ inspiration လောက်လို့ပို့ခေါင်းတော့နော်ဒီကတော့ preparation လုပ်ဖို့ပေါ့ငါဆိုလဲခီးတော့လို့ရှင်တက်ပုံလက်လာနေတော့ရိုက်ချင်တယ်သူများကြီးရိုက်တာတော့လှနေရပဲခုတော့ရိုက်ကြည့်ရခါမှာ angle လို့မယ်တကယ်တက်ပုံရိုက်တဲ့တဲ့လူလို့မယ်ပြီးရင်ကိုကအဆိုင်ရဘယ်လိုရိုက်ချင်တယ်ဆိုတာပြောပြတော့ဖို့လဲတူတယ်အဲ့ဒါတော့တော်တော်ခက်အဲ့မှန်တယ်ဘာလို့လဲဆိုတော့ဟုတ်တခုတော့ဆိုရင်ကတော့အချိန်က time limit ရှိရတယ်တနည်းအားဖြင့်တော့တရက်တည်း၄ခုလောက်သွားမှာဆိုတော့မလောက်တာမျိုးရှိဟုတ်တယ်ဒါတော့မတိုးနဲ့တော့မဟုတ်ဘူးကိုယ့်ကိုယ်စီစဉ်နေတော့ဒါအဲ့လိုမျိုးဆိုရင်တခါတည်းဒီနေရာမှာလိုရိုက်မယ်လိုရိုက်မယ်တခါ plan လုပ်ထားရင်အဲ့နေရာချမှာရိုက်ဆိုလို့ရှိရင်ဟုတ်တယ်ဘယ်လိုလဲကတော့လည်းဖုန်နေပူလာတော့ပင်မနဲ့ပူဆိုးတယ်ဟို mood ကမရတော့အဲ့လိုမျိုးအဲ့ဆိုမိဝါရဖတ်ပါမယ်เนาะပြောတာလည်းညတာပြီအခုလိုဖြေကြပြီးတဲ့အတွက်ကျေးဇူးတင်ပါတယ်အခုတော့တကူကခေါ်ရတော့လဲကျေးဇူးများပါတယ်အခုလိုလည်းဒီ power block နဲ့ပတ်သက်ပြီးအောင်မြင်မှုတွေအများကြီးရပါစေဘယ်မှာစေချင်ပါစေကျေးဇူးပါကျေးဇူးပါ